ရန်ကုန်မြို့တွင်ပြည့်စွဲနေတဲ့ခရီးသည်တင်ရင်းလိုင်းတွေမှာရင်းစည်းခနှုံထားတွေကိုခရီးစဉ်၅မိုင်ကိုကြက်တရာနှုံနဲ့ပိုင်းဖြတ်ကောက်ခံဖို့စီစဉ်နေပြီးလက်ရှိပြည့်စွဲနေတဲ့အထူးရင်းလိုင်းစနစ်ကိုတော့ဖျက်သိမ်းမယ်လို့မော်တော်ရင်းလိုင်းပေါင်းစုံထိန်းသိမ်းရေးကော်မတီမှထပ်သားကသိရပါတယ်။ရန်ကုန်မြို့တွင်ခရီးသည်တင်ရင်းစည်းခနှုံထားတွေကိုညီညွတ်မျှတတဲ့နှုံထားတစ်ခုကိုအခြေခံကခရီးစဉ်တွေကိုသတ်မှတ်ပြီးဖျက်ပိုင်းစနစ်နဲ့ကောက်ခံဖို့စီစဉ်နေတာဖြစ်ပါတယ်။ခရီးစဉ်တမိုင်ကိုကြက်20နဲ့အခြေခံပြီးခရီးစဉ်9မိုင်ကိုကြက်100နှုန်းနဲ့ပိုင်းဖြတ်ကောက်ခံဖို့စီစဉ်ထားတာဖြစ်တယ်လို့မာထသဘဟုကသိရပါဗျ။မာထသဘဟုဥက္ကဋ္ဌဦးလှအောင်ကလက်ရှိကြုံတွေ့နေရတဲ့ခရီးသည်ပြည်သူတွေဟာရင်လိုင်းတွေပြည့်စွဲမှုအချိန်မမှန်တာကြောင့်ရရကားကိုရသလိုကြက်တဲစွာနဲ့စီးနင်းနေကြရသလိုရင်ကြောကြက်တဲတာကိုအကြောင်းပြပြီးရင်လိုင်းတွေအနေနဲ့သတ်မှတ်ခရီးစဉ်အထိရအောင်မပြည့်စွဲကြဘဲရင်စည်းကားကိုပါစိတ်ထင်သလိုတောင်းကြတဲ့တိုင်ကြားစာတွေနေ့စဉ်ရောက်ရှိနေတာကြောင့်အခုလိုစီစဉ်ရတာဖြစ်တယ်လို့ပြောပါတယ်ခရီးစဉ်တစ်ပိုင်းကိုကြက်90နဲ့ကောက်ခံရမယ့်ကားတွေကလည်းတက်တာနဲ့ကြက်100တောင်းနေကြသလိုအချို့ဆိုရင်ကြက်100တောင်းကြတာကြောင့်ခရီးစဉ်မိုင်အလိုက်ပိုင်းဖြတ်တဲ့ပုံစံမှာခရီးစဉ်9မိုင်ကိုကြက်100နဲ့ပိုင်းဖြတ်လို့တက်တက်ချင်းကြက်100ဖြစ်သွားပေမယ့်9မိုင်မကျော်မချင်းကြက်100သာပေးရတော့မှာဖြစ်တယ်လို့ဦးလောက်အောင်ကဆက်လက်ပြောပါတယ်အခုလိုသတ်မှတ်တဲ့အချိန်မှာခရီးမိုင်ရှိတဲ့ခရီးစဉ်တွေကိုတော့ရင်းစည်းကပြန်လျှော့ပေးမယ်လို့သိရပါတယ်စနစ်တည်းနဲ့ရင်လိုင်းခပြောင်းလဲကောက်ခံဖို့ခရီးသည်တင်ရင်ပိုင်ရှင်တွေရင်လိုင်းတွေကိုချပြဆွေးနွေးမှုတွေပြုလုပ်နေပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကိုလည်းတင်ပြကအဲ့ဒီသတ်မှတ်ချက်ကိုဩဂတ်လအတွင်းအပြီးပြင်ဆင်မှာဖြစ်ပါတယ်။အဆိုပါအစီအစဉ်မှာမထသာလက်အောက်ရှိရင်လိုင်းတွေအထူးရင်လိုင်းတွေအားလုံးပါဝင်မှာဖြစ်ပြီးဖြတ်ပိုင်းစနစ်ပြောင်းလဲကအဲ့ဒီစနစ်နဲ့မကောက်ခံတဲ့ရင်တွေကိုတော့စစ်ဆေးအရေးယူသွားမယ်လို့မထသာဘဟုကသိရပါတယ်။လက်ရှိရန်ကုန်မြို့တွင်းမှာမှတ်ပုံတင်ထားတဲ့ခရီးသည်တင်ရင်းလိုင်းပေါင်း9000ကျော်ရှိပြီးအစည်းအဝေး4300လောက်သာပြည့်စွဲနေတယ်လို့သိရပါဗျ။